လူလူကြီးမှန်းထားတဲ့နောက်ဆုံးတော့ပန်းတိုင်းထီကိုတွားဖို့လဲယူရထားတယ်။အဲ့ဒါကိုလဲဘူကြီးတို့ကလဲလိုက်မယ်လို့ဂရီကိုဝစ်ပေးထားတယ်။အဲ့ကူတယ်။ပြန်တွေ့ရတာဝမ်းသာတယ်ဗောနော်။အဲဝမ်းသာတယ်။အခုဒါသိကျင်တာလေးမေးပါဗောနော်။အဓိကတော့ခန်းစားချက်လေးပါ။အခုဆွဲတော့ဂုံအောင်မြင်မှုဗောနော်။အဲ့အောင်မြင်မှုမှာအခုဒေသခံပြည်သူတွေရောလိုင်းတက်ဖွဲ့တွေရောအဆုံးဝမ်းသာကြရဲ့ကြည်နူးကြရဲ့ပျော်ရွှင်ကြရဲ့ဗောနော်။ချို့ဆိုမြေးတောင်ကြ။အဲ့ကြတော့အဲ့လိုမျိုးအောင်မြင်မှုတွေရနိုင်ဖို့အတွက်ကို justice အနေနဲ့ရောဘယ်ခန်းကဏ္ဍမှာပါဝင်ခဲ့လဲ။ဒီဆွဲတော့ဂုံရလို့ပျော်ရွှင်နေဆိုတဲ့အကြောင်းထက်ကျွန်တော်တို့စုပေါင်းညီညာလို့အောင်နေနေဆိုတဲ့အကြောင်းကိုကျွန်တော်တို့ကပြောချင်တာဗောနော်။ဆွဲတော့ကုန်းကတော့ရှင်းပြောရရင်ကျွန်တော်တို့မပါလဲရမှာပဲ။ဒါဘိုးကြီးတို့ဟိုစီစဉ်ပြီးသားကိစ္စတွေပေါ့နော်။ဘိုးကြီးတာဘောလို့စီစဉ်ပြီးသားကိစ္စတွေသူတို့ဝင်းရံထားပြီးသားပိတ်ဆို့ပြီးသားအနစ်နာခံပြီးသားကိစ္စတွေကျွန်တော်ကော့ဂရိတ်မြောက်ပိုင်းကနေကျွန်တော်ပုလင်းပြောကျွန်တော်စစ်ရှုံးနေပေါ့နော်။ကျွန်တော်ပြန်ပြီးတော့မှဟိုအစ်တစ်ဖက်မွေးဖွားဖို့စိတ်ခွန်အောင်လူခွန်အောင်ယူနေရတယ်ပေါ့။အဲယူနေရတယ်ဆိုတဲ့အချိန်မှာဟိုဒီကျွန်တော်ဘူကြီးတို့ကျွန်တော်ပြန်ဆုတ်လာတဲ့အချိန်မှာလဲဟိုကုစောကောတို့ဘူရာဘောတို့ကျွန်တော်လာပြီးတော့မှဟိုကူထုတ်ပေးခဲ့တယ်ကြိုဆိုပေးခဲ့တယ်ရိတ်ခါလဲပေးခဲ့တယ်အဲ့အနေမှာတစ်ဆင့်ကျွန်တော်ပြန်မွေးဖွားဖို့ကျွန်တော်လုပ်ရတယ်ပေါ့အဲ့တော့ကျွန်တော်ပထမဦးဆုံးပြန်မွေးဖွားတဲ့အချိန်မှာတော့ကျွန်တော်ရဲ့ဆရာဟောင်းဖြစ်တဲ့အဲဗီနွန်ကဆရာဝင်းမြတ်နဲ့ကျွန်တော်တွေ့တယ်ဆရာဝင်းမြတ်ကပြောတယ်ငါတို့ဒီမှာဝင်းရံပိတ်ဆို့ထားပြီးမင်းဝင်ပါပေါ့ကျွန်တော်တို့ကပါယုံပဲအဆင့်ပဲဒီမှာပါယုံလေးပဲသူများပိတ်ဆို့ထားပြီးသားကိုပါယုံလေးပဲမင်းဝင်ပါပေါ့အမေကတော့ကျွန်တော်ဆရာလည်းကျွန်တော်ကိုတွေ့တဲ့လောင်းပေးခြင်းတယ်ဆန္ဒရှိတယ်အဲ့ဒါနဲ့ဝင်ပါဆိုတော့ဘူဒါဘောစီမံပြီးသားဘူဒီတာဘောစီမံပြီးသားမှာကျွန်တော်ကသူခိုင်းတဲ့တထောင်တနေရာနေပြီးတော့မှဝင်ပါလိုက်တာပေါ့ကျွန်တော်စကားအတိုင်းပဲပေါ့ကျွန်တော်တို့ဥဆောင်ရမယ့်အချိန်မှာကျွန်တော်တို့ဥဆောင်တော့ပေါ့ဥဆောင်ဖို့ကျွန်တော်တို့ခွင့်ရေးမတာတဲ့အချိန်မှာကျွန်တော်တို့ဟိုသူများနောက်လိုက်ဖို့လဲကျွန်တော်တို့အစဉ်သိရှိတယ်ပေါ့အဲ့ဒါနဲ့ဒါဘူကြီးရဲ့စီမံခုခဲမှုနောက်မှာကျွန်တော်တို့လိုက်လိုက်တယ်အဲ့တော့ဆွဲတော်ကုန်းကဟိုကျွန်တော်အောင်မီးသားပေါ့အောင်မီးသားတိုက်ပွဲမျိုးပေါ့ဒါဘူကြီးတို့အစီအစဉ်နဲ့ဒါအောင်တော့မယ်ဆိုတာရာခိုင်နှုန်းများနေတဲ့အောင်မီးသားတိုက်ပွဲကိုကျွန်တော်ကတေချာပြီးသားတေချာပြီးသားကိုကျွန်တော်ကပါဝင်ရတဲ့အဆင့်ပဲအဲ့တော့ကျွန်တော်ကအဲ့ဒီအောင်လို့ပြောတာထက်ခုဆိုရင်ဒါတကယ်ဟို Justice Soldier Cobra ပြီးနွန်ချစ်တဲ့နဲ့ရဲ့ကျွန်တော်တို့ပေါင်းဆက်မှုရဲ့ပြရုပ်တစ်ခုကိုစပြတာဖွဲ့တွေရောနော်ဒါဖက်ဒရယ်ဝင်းရောင်းနီးနော်ဖက်ဒရယ်ဝင်းရောင်းနီးဒါတွေကဟိုဒုံးဖွဲ့တွေရောဘာတွေရောအစုံပေါ့နော်အဲဟိုကျွန်တော်တို့စစ်ကြောင်းအကြောင်းပြောတာပေါ့ဒီပေါင်းဆက်မှုရဲ့ဟိုညီညွတ်မှုတစ်ခုကိုတွားတည်ရတဲ့အတွက်ကျွန်တော်တို့အတိုင်းမတိဝမ်းတာတယ်ကျွန်တော်တော်တော်ဝမ်းတာတယ်အဲ့ဆွဲတော်ကုန်းသိမ့်နိုင်တာဆိုတာထက်ကျွန်တော်တို့ရဲ့ညီညွတ်မှုတရားတရားအပြန်အလှန်လေးစားမှုကျွန်တော်အပေါ်မှာဟိုဆွဲတင်ခေါ်ဆောင်မှုအဲ့အပြန်လန် respect တရားတွေကကျွန်တော်တို့ပို့ပြီးပျော်ရွှင်စရာကောင်းတယ်ဒီကကျွန်တော်တို့ရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုကလူလူကြီးမှန်းထားတဲ့နောက်ဆုံးတော့ပန်းတိုင်းထီကိုတွားဖို့လဲယူရထားတယ်အဲ့ဒါကိုလဲဘူကြီးတို့ကလဲလိုက်မယ်လို့ဂရီကိုဝစ်ပေးထားတယ်အဲကျွန်တော်ကတော့ဒီအင်အားစုနဲ့အတူနောက်ဆုံးတော့ကျွန်တော်စစ်ရေးကြီးမှန်းချက်ရှိတဲ့နေရာထီကိုတွားဖို့စိတ်အားထက်သန်နေတယ်ကျုံးမယ်ဒီလိုပွဲမျိုးဆိုရင်တော့ကျွန်တော်တို့အရင်တော့တယောက်တည်းရှိခဲ့တာထက်အခုလိုအုပ်လိုက်စီးလိုက်နေရတဲ့ဒီလိုပွဲမျိုးဆိုတော့ကျွန်တော်တို့ကဟိုပျော်တာပေါ့ဗျာပျော်တာပေါ့ကျုံးပြီးသားပဲဒီလိုပွဲမျိုးစစ်ကောင်စီချုပ်ငင်းသွားတဲ့အချိန်ထိကိုတိုက်ချင်သေးတာတိုက်ချင်သေးတယ်ရန်ကျင်းနေရတယ်ပေါ့နော်ပြီးတော့ကြာခုနပြောသွားတဲ့စူးစီးညီညွတ်မှုအကြောင်းပေါ့နော်အရှေ့ပိုင်းကာလတွေမှာဒါကျွန်တော်တွေလိုအပ်တာရှိကောင်းရှိခဲ့လိမ့်မယ်ပေါ့နော်ဒါပေမဲ့အခုအဲ့နေ့ကမြင်လဲရတဲ့အောင်ပွဲမှာပါဝင်တဲ့အဖွဲ့တွေအားလုံးကိုကြည့်ရတော့အဲမြင်ရတဲ့သူတွေလည်းတကယ်စိတ်ချမ်းသာစိတ်ကြည်နူးရတယ်ပေါ့နော်ပြီးတော့အထူးသဖြင့်တော့ဒေသခံတွေပေါ့နော်ဒေသခံပြည်သူတွေဟိုသူတို့ရဲ့ဟန်ပန်အမူအရာတွေအပျော်တွေကအဲသူတို့တကယ်လွတ်မြောက်သွားပြီဆိုတဲ့ခံစားချက်မျိုးဒါမျက်နှာမှာမြင်ရတယ်ပေါ့နော်သူတို့အမူအရာတွေမှာမြင်ရတယ်အဲတော့ဒါကတော့ဒီတနေရာမှာရှိတဲ့ဒေသခံတွေလွတ်မြောက်တာပေါ့အဲရှေ့ဆက်ပြီးတော့လောက်ရအောင်မယ့်နေရာတွေရှိတယ်မလွတ်မြောက်သေးတဲ့အဲဒေသခံပြည်သူတွေတော်လန်ပြည်သူတွေရှိသေးတယ်ပေါ့နော်အဲ့အတွက်ကောဒါအားပေးစကားပုံစံမျိုးဘာပြောချင်လဲကျွန်တော်တို့ကအနာရှင်ကိုတိုက်ထုတ်ဖို့လာတာလေဟိုဒီအနာရှင်ကိုချုပ်ငင်းတဲ့ဒီတိုက်ခိုက်ပြီးတော့မှတိုင်းသားတွေရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့ကမဖြစ်မနေရယူပေးရမယ်ပေါ့ကျွန်တော်တို့ကအခုကကရင်သူများပြောတဲ့ကရင်ပြည်နယ်မှာနေတယ်နေတော့ကရင်ကျွန်လို့တဲ့ကရင်အတွက်တိုက်ပေးတယ်မဟုတ်ပါဘူးကျွန်တော်တို့ပြည်တော်စုအတွက်တိုက်ပွဲဝင်တာပါဒီမှာပါဝင်နေတဲ့ဟိုကရင်လက်နက်ကန်တွေလည်းပြည်တော်စုအတွက်တိုက်ပွဲဝင်နေတာပါပဲပေါ့နော်အဲ့တော့ကျွန်တော်တို့က
ပြည်ထောင်စုတွက်တိုက်ပွဲဝင်တာဖြစ်တဲ့ဆိုရတော့ကြောင့်မို့ကျွန်တော်တို့စီအေးကြီးမချက်ထားတဲ့နေရာမှာရှိတဲ့လူတို့အားလုံးဟာဟိုဒီလွတ်မြောက်ခြင်းနဲ့အတူတောက်လျှောက်လွတ်မြောက်ဖို့ပဲရှိတယ်ပေါ့ကျွန်တော်တို့အင်နဲ့အားနဲ့လာမယ်ပေါ့အဲ့အတွက်ကျွန်တော်လည်းစိတ်ရထက်သန်နေတယ်ပေါ့ကျေးဇူးတင်တယ်